ဂျိုရှုဝါဒတန်ရှင်းသူညီကိုညီမများအားလုံးကိုနန်းခင်းတို့ကြားရတဲ့အတွက်တန်ရှင်းသောနှုတ်ကပတ်တော်စီစီမှဂျိုရှုဝါဒီ V2 ကောင်းစင်ဖခင်သခင်ပလင်တော်ဤယူပါယုန်ကိုမြင်ခြင်းကဗားအခြေအနေနောက်ွယ်ရှိဝိညာရေးယာမြင်တွင်ဖခင်သခင်စီမံခန့်ခွဲခြင်းဤအလဲဘိုဖြစ်သည့်ခရစ်တော် Day 4 online ခခွေတန်ရင်လာ၁၀ရှိဝိညာရေးယာမြင်တွင်၌ သောသောဝိညာဉ်များနှင့်သောသောဝိညာဉ်များနှခုစလုံးတို့သည်မျက်မြင်မရသောဝိညာဉ်ရေးရာစစ်ပွဲ၌ပါဝင်စွ្នဲနေသည့်၁ဒိုင်းရင်လာသည့်သုတောင်းလည်းနေစဉ်ဝိညာဉ်ဆိုင်ရာအာထုပ်ယုံကံမှုသည်လေးထဲ၌သာဒန်နှင့်ဆိုင်သည့်ဝိညာဉ်များနှင့်ဘ ्या ဒကိန်းနှင့်ဆိုင်သည့်ဝိညာဉ်များနှခုအကြဖြစ်ပွားလျက်ရှိသည့်၂ညင်ခွေးဤနောက်ခွေးတွင်ဝိညာဉ်ဆိုင်ရာအာထုပ်ယုံကံမှုလူသားများရှိဖြစ်မမြင်ရသည့်အာထုပ်ယုံကံမှုသည်ဖြစ်ပျက်နေသော ကျွန်ုပ်တို့မြင်ရန်အေးချိလာပေသည်ကငေလူသားအစိုးရများအ चा အာထောရုံးကတ်မှုများဖြစ်ပြနေသည့်အလျောက်ဖျားသခင်သည်ကဘာလောကဤအခြေအနေကိုမြင်ခွေနောက်ခွေမှစီမံလျက်ရှိနေသည်နနတ်ခင်းကျွေးမွေးခြင်းဒန်ယလခန်းကြီး30အငငယ်နှင့်အငငယ်30နှစ်မှ33ထိုကာလ၌ငါဒန်ယေလသည်တရင်ပတ်3ပတ်တိုင်တိုင်ငွေကျွေးမီတန်လျက်နေ၏ သောအခါသူကလည်းအချင်းတိုင်ရင်လာမကြောင့်နဲ့တင်းဒီဤအမှုကိုနားလဲချင်းက၎င်းစိတ်နှလုံးပြထန်းသောပထမနေ့မှစ၍တင်းဤစကားကိုကြားတော်မူပြီးခရုစကားကြောင့်လည်းငားရောက်လာပြီးသို့သောပရေတိနိုင်ငံဤမင်းသားသည်အရက်၂၁ရက်ပတ်လုံးငါ့ကိုစီးသားဤဘုရားသခင်ဤလူရှားလို့ဆောင်ခြင်း၌အဖို့တန်သောသူဒီဟုသောခရစ်တော်နှင့်ဆက်လင်းသောယူပါယွန်အောက်တွင် ကျွန်တော်တို့ဒီလေထုထဲမှာဥရင်ရေးရယုံကန်ခြင်းနဲ့ပတ်သက်၍တဆုံတရားကိုတွေ့ရသည်ဒန်ရင်လအခန်းကြီး30အငဲ30မှ30ခုအရပရတိနိုင်ငံဤမင်းသားသည်အရ21ရက်ပတ်လုံးအခြေအကဲမင်းသားများမှတူဖြစ်သောကောင်းကင်တမန်ဆရာတည်င်းပေဖို့သူကိုစီတာခက်သည်အခြေအကဲမင်းသားများမှတူဖြစ်သည့်မိခေလာသည်ကောင်းကင်တမန်တည်င်းပေဖို့သူကိုကုညီရန်ရောက်လာ၍ သတင်းပေးပို့သူတိုနေရတွင်ပရတိပရေများ၌ chainId နေခဲ့သည်ပရတိနိုင်ငံ၏စွညစ်သောမင်းသားသည်ဘုရားသခင်ကိုသူ၏စံကျင်ပုံကံချစ်၌သာရန်သောပါသွားသည့်ပုံကံသောကောင်းငေတမန်ဝဉ္ညေစိုးဖြစ်နိုင်ပြီးပရတိနိုင်ငံကိုကုညေရန်သာရန်အားဖြင့်ဆေလွတ်ချင်းဖြစ်နိုင်သည်ဤစွညစ်သောဝဉ္ညေသည်၂၁ရက်တိုင်းကောင်းငေတမန်ဆရာတတင်းပေးပို့သူကိုစံကျင်ပုံကံခဲ့သည်ဆိုလိုသည်မှာထိုနေများတွင် တိုင်ယေလာဆွတောင်းနေစေဥညေရရဆပွဲဒီဥညေနှစ်ပါအချာလေထွဲတွေဖြစ်ပေါ်နေပြီးတပားမှာစာတန်ဘက်မှပိုင်ဆိုင်၍တပားမှာဘုရားသခင်ဘက်မှပိုင်ဆိုင်ကြောင်းကိုဆိုလိုခြင်းဖြစ်သည်တိုင်ယေလာ၏ဆွတောင်းခြင်းကိုအပြည့်ပေးရဘုရားသခင်အားဖြင့်ဆေလခြင်းခံရသောကောင်းငယ်တမန်ဆရာတည်ရင်ပေးဖို့သူဂါဗေလာဖြစ်နိုင်သည်၆သူတို့သည်တတ်ခဲကြသည်မေကေလာသည်တည်ရင်ပေးဖို့သူကိုကူညီရန်ရောက်လာခဲ့သည် ယူရာကိုတွင်ကောင်းင်တမန်မိတ်ကလေးတိုက်ခက်တကဲတော့သူသည်တန်ရင်လာဆာဆောင်၌အိနိယာတွင်တက်ခရံရောက်လာခြင်းဖြစ်ပြီးကျွန်တော်တို့မြင်တွေ့ရန်လိုအပ်သည့်အဓိကကျသောအချက်မှာမြင်ခွေးနောက်ခွေးမှဝိညာဉ်ရေးရာယုံ간အာထုံးမှုရုပ်ပန်းဆရာမျက်စိဖြင့်မမြင်နိုင်သောယုံ간အာထုံးမှုကိုမြင်ရန်ဖြစ်သည်ယင်းိဖက်စရာတန်ရင်လာခန်းကြီး30အငငယ်78မှ23 night ကျွန်တော်တို့သည်မြင်ခွင်းနကွယ်မှဝိညာဉ်ရာဆပွဲကိုပွေရမည်သည့်ကောင်းကင်တမန်ဆရာတည်င်းပြေဖို့သူသည်ပရတိဤဆုံးညသောမင်းသား၌တတ်ခရံပြန်လာလိမ့်မည်ထို့နောက်ဂရိဤဆုံးညသောမင်းသားသည်ရောက်လာလူနီးဖြစ်သည်ဣစရေဤမင်းသားဖြစ်သောမေခေလာမလဲရဲ့ဤဆုံးညသောမင်းသားနှစ်ပါးကိုမြည်သည်ကောင်းကင်တမန်ဆရာတည်င်းပြေဖို့သူများကံတွယ်နိုင်မည်မဟုတ်ပါမေခေလာဟူသည့်အမိမာဖျားသခင်နှင့်တူတော်သူဟုဆိုလိုခြင်းဖြစ်သည် မေတီအမျိုးတိုင်းနှံဆံပရမနှစ်တွင်ကောင်းကင်တမန်ဆရာတည်င်းပေးဖို့သူသည်ဒါရီမင်းကိုအထာပန်ပေးရန်နှင့်ခွာအပေးရန်ထားလာခဲ့သည်ဒါရီမင်းသည်နိုင်ငံတော်ကိုလက်ခံရရှိရန်လို nga ဤနီလနှင့်ခွာအပေးခြင်းခံခဲ့ရသည်တိုင်ရင်လာထံသို့အစ္စရေအီပန်းတိုင်းနှင့်ဆက်လင်းသောယူပါယုန်ကိုဖွင့်ပြခြင်းမတိုင်မီသူသည်ယောပန်းဆရာမြင်ကွင်းနောက်ကွယ်မှဝိညာဉ်ရေးရာမြင်ကွင်းဤယူပါယုန်ကိုပေးအပ်ခြင်းခံရသည် ဤဝိညာဉ်ရမြင်တွင်ခွင့်၌ခရစ်တော်သည်အထွတ်အထိပ်ဖြစ်သည့်ဤမြင်တွင်မမြင်နိုင်သောဝိညာဉ်ကြီးရရှိပွဲကိုပအဝင်တက်ခဲ့သောဝိညာဉ်များဖြစ်သည့်ကောင်းသောဝိညာဉ်နှင့်ဆိုးသောဝိညာဉ်နှစ်ခုလုံးပါဝင်ပြီးဤခရစ်တော်၏ယူပယုံပြီးနောက်ကောင်းကင်တမန်ဆရာတည်င်းပေးဖို့သူသည်ဒန်ယေလာအားယူပန်းဆရာလောကဤနောက်ွယ်ရှိအရာများအကြောင်းကိုပြောရန်ရောက်လာခဲ့သည်သူကဒန်ယေလာသူကိုယ်တိုင်သည်စံကျင်ပုံကန် စောညေတာဝိညာဉ်ရှိတိပေတိနိုင်ငံ၏မင်းသားကိုဆန်းကျင်တိုက်ခဲခဲ့သည်ပြောခဲ့သည်ထို့နောက်ဒန်ယေလာတိဂရိယာဝမင်းသားတွင်အခြားသောစောညေတောဝိညာဉ်ရှိချောင်းပြောခဲ့သည်ထို့နေယာတွင်အစ်စွေအတက်တိုက်ခဲရမင်းသားတအုပ်ဖြစ်သည့်ကောင်းငင်တမန်အကြကယ်မိခေလာလည်းရှိသည်ဤနေယာတွင်အ ਨੇ ဆုံဝိညာဉ်လေးပါးကိုဖော်ပြထားသည်ဒန်ယေလာငါတွင်ပေလက်ရှာစားသည်မြေကဲတို့တောဆာရီမှု၍ ထိုညာတွင်ပင်မေတီအမျိုးဒါရီတီလာ၍မြီတို့ဖြစ်သူကိုအနိုင်ယူကာတိုက်ခဲချောင်းကိုကျွန်တော်တို့မြင်တွေ့ခဲ့ပြီးဖြစ်သည့်ထိုနေရာတွင်ဒါရီမင်းအတွက်တိုက်ခဲသောဝိညာဉ်ကိုကျွန်တော်တို့မြင်ရပေတန်ရင်လာအခန်းကြီး၁၁အငယ်၁၌ငါသည်လည်းမေတီအမျိုးဒါရီနတ်ဆန်ပထမနှစ်တွင်သူကိုအားပေး၍ခံခံမြဲမြန်စီခြင်းကယက်တီလေဤဟုရည်ပြောဆိုထားသည့် ไดรี่မင်းဒီဤကောင်းကင်ဆရာတည်င်းပေဖို့သူမှာသူကအားပေး၍ခန့်ခဲမြေမြစီချင်းကရက်တီတော့ကြောင့်ဩသားတော်냐လဲတန်ဆွမ်းချင်းရှိနေသည်ကောင်းကင်တမန်ဆရာတည်င်းပေဖို့သူသည်ဘဘုလုလူမျိုးကိုနှိမ့်နေရန်ไดရี่ကိုခွာပေးခဲ့သည်အကြောင်းမှာဖျားသခင်ထံမှဘဘုလုအင်ပါယာကိုခန့်အန်စီကန်းခက်ချင်းမှာပြင်းမြောက်ခဲ့ပြီးဖြစ်တော့ကြောင့်ဖြစ်ပြီးပလက်ရှာစာသိဆုံးချင်းအဖြစ်ဘဘုလုအင်ပါယာသည်ဖျားသခင်အတွက် outack khay si kan chin ko te saw ye mido pa sha empire phit la khet thi apin ba ne phi i si pwe mya a lon thi dan yela ni shi ji ma daw lu ta yut tu a phi ko sa pyu tha daw lu ta so ya mya i lo sha lo saw chin mya mya ta ma houp ba sin se a phi phya sa kin thi yau pain san ya loka i na kwe ma a che ne ta khu long ko si man khan kwe nei chin phit thi i twe nanak khin no cha ye a si sin pi sou mi phit ba thi ဤနောက်ဘက်တော်ကိုနာစင်နေသောတန်ရှင်သူအလုံးဘုရားရှင်ထံမှအလင်းပြည့်ဖြာခြင်းပေါ်ရခံရပါစေသော